Hello မင်္ဂလာပါဒီဗီဒီယိုလေးကတော့ကျွန်တော်တို့ပဲခူးကိုနေချင်းပြန်ထိထွေထားခဲ့တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာတူးကြောင်လေးဘူတာကနေပြီးတော့မနက်8:45မှာရထားစစီခဲ့ပါတယ်ရထားလက်မှတ်လေးကတော့ online ကနေ3ရက်ကြိုတင်ဝယ်ခဲ့ရပါတယ်ခင်ဗျာပဲခူးကိုမနက်9:00ခွဲမှာရောက်ပါတယ်ခင်ဗျာပဲခူးကိုရောက်တဲ့နေ့လေပတ်ဖို့အတွက်အဝေးငှားရပါတယ်ခင်ဗျာကျွန်တော်တို့ဘက်ကတော့ရန်ကုန်မှာတွေကကြိုတင်စီစဉ်ထားပြီးသားဖြစ်တဲ့အတွက်အဝေးကငှားပြီးသားဖြစ်ပါတယ်ပဲခူးမှာတော့အရှိချမ်းနဲ့နောက်ချမ်းဆိုပြီးတော့လေပတ်စီရ2ခုရှိပြီးတော့ကျွန်တော်တို့ဘက်ကတော့အရှိချမ်းရောနောက်ချမ်းရော2ခုလုံးတောက်ခဲ့ပါတယ်ခင်ဗျာမနေ့ပိုင်းတစ်ပိုင်းမှာတော့အရှိချမ်းလေးကိုတွားခဲ့ပါတယ်အရှိချမ်းတွားပြီးအပြန်မှာဥယျာဉ်မောင်းတဲ့အကူကနေပြီးတော့ငွေပြန်းနှမ်းမှာရှိတဲ့အဝစား6000နဲ့တမင်းဆိုင်လေးကိုပို့ပြီးခဲ့ပါတယ်ဆိုင်လေးကတန့်ပြီးတော့အရင်ဆက်လို့ကောင်းပါတယ်တမင်းစားပြီးတာနဲ့ကျန်တဲ့အနောက်ချမ်းကိုဆက်ပြီးတော့ခီးဆက်ကြပါတယ်ခင်ဗျာအနောက်ချမ်းတစ်ချမ်းလုံးကိုလေပတ်ပြီးတဲ့အချိန်မှာတော့အချိန်အပြည့်နေ့လယ်2:45ရှိပါပြီခင်ဗျာအချိန်ကလည်းစောသေးတာနဲ့ဥယျာဉ်မောင်းတဲ့ကူကအင်းမဆယ်ကိုလိုက်ပို့ပြီးခဲ့ပါတယ်ရထားကညနေ9:00ခွဲမှဆိုတော့ဈေးကနေပြောင်းပြီးတဲ့အချိန်မှာဘူတာမှာ2နာရီကျော်လောက်တော့စောင့်လိုက်ရပါတယ်လေပတ်တဲ့နေရာရဲ့အချိန်ပေါ်မူတည်တာမလို့ပြန်မဲ့ချိန်ကိုလည်းခန့်မှန်းပြီးတော့လက်မှတ်ဖြတ်ထားဖို့လိုအပ်ပါတယ်ခင်ဗျာဥယျာဉ်မောင်းတဲ့ကူရဲ့ဖုန်းနံပါတ်ကိုလည်း caption မှာတွေ့ထားပြီးပါတယ်ဗီဒီယိုလေးကိုစောင့်ကြည့်ပေးလို့ကျေးဇူးတင်ပါတယ်ခင်ဗျာ